အားလုံးပဲမင်္ဂလာပါ PR Channel မှာပြန်လည်ကြိုဆိုပါတယ်ကျွန်တော်ယနေ့ပြောပြမယ့်အကြောင်းအရာကတော့ကျွန်တော်တို့ A4 စာမျက်နှာပေါ်မှာကျွန်တော်တို့ပုံလေးပုံကို1 click နဲ့ပြောင်းလို့ရတဲ့အကြောင်းကိုကျွန်တော်ပြောပြမှာဖြစ်ပါတယ်ကျွန်တော်နဲ့ဒီဗီဒီယိုလေးကိုတစ်ချက်လိုက်ကြည့်ပေးပါဦးဟုတ်ကဲ့ပါကျွန်တော်ပထမဆုံးကျွန်တော်တို့ပြောင်းရင်တဲ့ပုံလေးပုံကိုကျွန်တော် Photoshop တွေကိုဆွဲထည့်လိုက်ပါတက်ပြီပြီဆိုရင်ကျွန်တော်တို့ site ခေါ်ရမှာဖြစ်ပါတယ် site ကတော့ကျွန်တော်တို့ဒီ A4 ရဲ့၄ဘိုင်းဘိုင်းဒီကျွန်တော်တို့ဒီ A4 မှာဆိုလို့ရှိရင်27 cm ရဲ့ 29.5 cm ရဲ့ရှိပါတယ်ကျွန်တော်ဒီမှာဆိုလို့ရှိရင်ကိုကျွန်တော်စပြီး site ခုံမှာဖြစ်ပါတယ် site ခုံမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာက 10.5 ပြီးရင်ဒီဘက်မှာကကျွန်တော် 14.5 ပါကျွန်တော်တို့ဒီမှာဆိုရင် site စခုံပါပြီနောက်တစ်ပုံမှာလည်းကျွန်တော်တို့အဲ့အတိုင်းပဲ site ခုံပြီးမယ်ဗျနော် site ခုံပြီးပြီးတာနဲ့ခုနက location မှာပဲကျွန်တော်တို့ဒီပုံသင်ထားပြီးပါဒါဆိုရင်ကျွန်တော်ပထမအဆင့်အနေနဲ့ကျွန်တော် site ခုတ်ပြီးတိမ်းတဲ့အဆင့်ပြီးပါပြီဒီလိုရှိရင်ကျွန်တော်တို့ file ထဲက automate ထဲကတော့ဒီမှာ contrast sheet အဲအဲ့ဒီကိုရွေးပေးလိုက်ပါအဲ့ဒီမှာကျွန်တော်ဒီမှာ location မှာကျွန်တော်ခုနကကျွန်တော်စေးထားတဲ့ဒီကျွန်တော် new folder ထဲမှာကျွန်တော်စေးထားတာပါစေးထားတဲ့ file ကိုကျွန်တော်တို့ folder ကိုကျွန်တော်ရွေးပေးပါအဲဒီမှာကျွန်တော်တို့A4 စာမျက်နှာဖြည့်ရမယ့်အတွက်ကြောင့်လို့ဒီမှာ A4 က 27 mm ဒါသူ့ရဲ့အကျယ်ပါသူ့ရဲ့အမြင့်ကကျွန်တော်တို့ 29.0 cm ပါ unit ကဒီအပေါ်မှာပါကျွန်တော် resolution မှာကျွန်တော် 300 ပဲထားပါမယ်ကျွန်တော်ဒီမှာဆိုလို့ရှိရင် column ကိုတူးထားပါမယ် row ကိုလည်းတူးထားပါမယ်ဘာလို့လဲဆိုတော့ကျွန်တော်တို့ column မှာလည်းကျွန်တော်တို့ဘယ်ညာပါဘယ်ညာကိုလည်းတူးတူးပါကျွန်တော် row မှာအပေါ်အောက်မှာလည်းကျွန်တော်တူးတူးပါအဲ့ဒါကြောင့်မလို့ပါအဲ့ဒါဆိုကျွန်တော်တို့ဒီမှာ okay ကိုနှိပ်ပေးလိုက်ပါအဲ့ဒါဆိုသူကသူ automatic ပေါင်းပါပြီကျွန်တော်အခုပြောပြပေးတဲ့အကြောင်းအရာတွေကမိတ်ဆွေတို့အတွက်နောက်တနည်းအားနေသုံးတက်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ပေးဖို့မမေ့ပါနဲ့အားလုံးအဆင်ပြေကြပါစီဗျာ